ဒီကောင်အင်းလေးကိုပြန်လာရတဲ့အခါကျတော့တိတိတတ်တာထင်ရှားတာကတောင်းနေမှာရှိနေတယ်တောင်းနေပြုံးသွားတဲ့ဥစ္စာတွေတော်တော်ကြုံလာတဲ့ဥစ္စာတွေအဲ့ဒါတွေပြုံးလာပြီဆိုရင်တစ်ပင်နေရှိတော့ဆိုရင်တစ်ပင်နေရေဆုံးနိုင်နေသွားတယ်အင်းကြီးကိုစောက်ကန်းနိုင်တဲ့နှောင်းကလေးကျလာပါဒီပင်နဲ့တစ်ချက်တော့ပြန်ခဲ့မယ်ဆိုရင်နောက်ပိုင်းကျတော့အင်းလေးကတဖြည်းဖြည်းနဲ့ကဘာတီတရွေးရှိရမယ်အင်း